democracy yinjimu tua me kaba nengan nengan ga semi democracy nengan tua me soye no jono ra piang ko piang wa ra me no okay alu alu piang ne niya ma blu blu piang yin kaum le okay no ai tuku jono ra me piang so ra jono ni niya ni ni jono le set piang chin me okay piang ba sia jono wa ro jono ro ma management consultant firm bo no siman kong wai mu sai ya ma a chan pi company de jono time bi ma low up ni bi lo jono ra yu sa de no jono ko dai ne lu nge de hnit ga lu nge de de hnit ga ni ma hnit hnit khwe law jono management consultant firm ma jono atawin tha saung ga de alu lut khe da paw no a di company ma alu lut khe de so ro company de khu ko twa de a di company ma ba ri low up chi de chi de ba ri pyu pin ya ma le so twa bi le la bi a di company ko jono ra tin pya de a ro ပထမကုမ္ပဏီကသူကုမ္ပဏီကအခက်ခဲတဲ့ရှိတယ်တိုးတက်တဲ့နောက်မတိုးတက်ဘူးဘာလို့တက်နေတတ်လဲဆိုတော့ကျွန်တော်တို့ကုမ္ပဏီကိုမှားနာတယ်ကျွန်တော်တို့အဲ့ကုမ္ပဏီကသွားလေးလာတယ်လေးလာပြီးတော့ကျွန်တော်တို့တွေ့ရှိချက်တွေသူတို့တင်ပြရတယ်အဲ့တော့ကျွန်တော်တို့အခါကြီးကျင်းပေးပေးတာပေါ့နော်အဲ့တော့အဲ့ကုမ္ပဏီကနေပြီးတော့ကျွန်တော်တို့တင်ပြတဲ့အချက်တွေကိုသူတို့ကနေပြုပြင်ပြောင်းလဲရတယ်အဲ့တော့သူတို့ပြောပြောင်းပြင်လဲတော့အောင်မြင်တာလေးရှိလာတာပေါ့နော်ဆိုတော့အဲ့လိုပဲကျွန်တော်တို့ဗမာနိုင်ငံမှာသူတို့ကဒီမိုကရေစီရင်ကျေမှုနဲ့ပတ်သက်ပြီးတော့ management consultant firm တွေလိုအပ်တယ်နော်အဲ့တော့နိုင်ငံတကာ management consultant firm တွေလိုအပ်တယ်အဲ့ဒီအကြံဉာဏ်တွေကိုယူသင့်တယ်နော်ဒါစီးပွားရေးနေမှာဖြစ်ဖြစ်နိုင်ငံရေးနေပဲပါပဲဖြစ်ဖြစ်နောက်ကျွန်တော်တို့မြင်နေတာတော့ကျွန်တော်တို့ကြားနေရတာတော့လွတ်တော်အမတ်တွေဒီမှာအမေရိကန်နိုင်ငံမှာလာပြီးတော့သင်တန်းတွေလာတက်တယ်အဲ့တော့ဒီမှာပြဿနာတွေတော်တော်များဖြစ်သွားတဲ့အတဲအတွက်အခုဟိုအမေရိကန်ဒီဗမာပြည်ကဗမာပြည်မှာသွားပြီးသင်တန်းပေးတဲ့အဆင့်ပြန်ရောက်သွားတယ်အဲ့လိုအနေထားလေးကျွန်တော်တို့ကြားရတယ်ဆိုတော့ Indianapolis City လာတယ်လို့ပြောလာတယ်အဲ့တော့เนาะအဲ့လိုဆိုတော့အဲ့လိုအနေထားလေးရှိတာဒါကျွန်တော်ရဲ့အမြင်ပေါ့ဗျာเนาะအဲ့တော့ဘယ်သူကအရင်စပြောမလဲကျွန်တော်တို့တစ်ခုတက်မှတ်လေးတစ်ခုကျွန်တော်တို့နည်းနည်းစပြောအောင်ဒီအခုပေါ့เนาะပြည်အောင်စုဝင်ကြီးဒီဥုံမြင့်ဖြစ်သွားတဲ့ဥစ္စာကသင်္ကန်းသားအများကြီးယူလို့ရတယ်ဒါကသူတယောက်တည်းမှဖြစ်မှာမဟုတ်ဘူးအာ Now ဒီတချို့နိုင်ငံရေးလောကထဲမှာခေါင်းဆောင်ဖြစ်မဲ့လူတွေဒါတွေကအထူးသတိပြုဖို့လိုတယ်။ဥပမာကျွန်တော်တို့ရှစ်ခေတ်ကရှိပြီးွားရဲ့ဟလာဦးနေဝင်ပြောခဲ့တဲ့မိကွန်းတွေဦးအောင်ကြီးပြောခဲ့တဲ့မိကွန်းတွေဟာဟလာသူတို့ရဲ့ဒီနိုင်ငံရေးရင်းနှီးမြှုပ်နှံဟိုဒါရင်းနှီးပေးဆပ်မှုတွေဒုံးနဲ့ပြုတ်ကြပါတာ။အဲ့ဒါပါလဲဆိုတဲ့အခါကျတော့ခုနပြောတဲ့ဟိုလူလူနဲ့ဆက်ဆံရေးမှာအဓိကကြားရတယ်ဆိုတဲ့အချက်ပေါ့ဗျာ။ဆိုတော့ဒီမှာဘယ်လိုဖြစ်လဲဆိုတော့ဗမာပြည်ရဲ့ရင်းကြီးမှုနော်ရင်းကျေးမှုကဘလို့ဖြစ်နေလဲဆိုတော့ဒီနိုင်ငံကြီးကောင်းဆောင်မှာမဟုတ်ဘူးလူပညာရှင်တွေနာမည်ကြီးဟလာဟိုလူသိများတဲ့လူတွေဟာဘာလို့သင်္ကန်းသားယူရမလဲဆိုတော့အခုကျွန်တော်တို့ဒီနိုင်ငံသားတွေပေါ့ဗောနော်နိုင်ငံတကာရောက်ခဲ့တဲ့ထိုင်းတို့မလေးရှားတို့ဟလာဒါကျွန်တော်တို့ဒီဘက်ဥရောပနိုင်ငံတွေမပြောသေးဘူးဒီမှာဆိုလို့ရှိရင်ဒီသမရရဲ့ speech writer တွေရှိတယ်အကြံပေးအဖွဲ့တွေရှိတယ်ဒီနေရာမှာတော့ဒီစကားပြောရမယ်ဟိုနေရာမှာတော့ဟိုစကားပြောရမယ်ကြိုပြင်ဆင်မှုတွေပေါ့ပြင်ဆင်သူတို့ဥစ္စာတွေအဖွဲ့ဖွဲ့ရှိတယ်နော်သူ speech ပေးတဲ့လူတွေဘယ်နေရာမှာတော့ဗာပြောဆိုတဲ့အကြံဉာဏ်ပေးတဲ့လူတွေဒါမျိုးထားတဲ့လေဒါကဒီကျွန်တော်တို့ရဲ့ဗမာပြည်ရဲ့ယဉ်ကျေးမှုမှာကအဲ့လိုထားခေါင်းမမသိကြဘူးမသိကြတော့အခုဟိုအစိုးရကြီးကတော့ဟလာအပေါက်ဆိုးတယ်ဟလာဒီနိုင်ငံရေးသမားကတော့ပြောဆိုမှားတယ်ဆိုတဲ့ဥစ္စာကြီးဖြတ်နေတယ်ဆိုတော့တော့တချို့လူတွေလည်းဒါမျိုးမဖြစ်ဘူးလို့မပြောလို့မရဘူးဟုတ်ကဲ့အဲ့လိုဒါတွေကိုပြင်ဆင်နိုင်ဖို့ကခုနကပြောတဲ့အကြံပေးအဖွဲ့ဟလာ consulting firm ဒါမျိုးတွေကအဓိကကြားဟလာလူအခုနိုင်ငံရေးသမားတွေလူငယ်တွေပဲဖြစ်ဖြစ်ဟလာလူသိများတဲ့လူတွေပဲဖြစ်ဖြစ်ဒါတွေကိုထားရမယ်ဆိုတဲ့ဥစ္စာဗမာရဲ့ယဉ်ကျေးမှုမှာအဲ့လိုအခကျင်းငွေပေးပြီးလုပ်တဲ့ဥစ္စာမျိုးကိုသူတို့မလိုချင်ဘူးမလိုချင်ဘူးမကြိုက်ဟုတ်ကဲ့နောက်တစ်ချက်ကတော့ကျွန်တော်ခုနပြောတဲ့နေရာမှာအဓိကကျွန်တော်ဟိုအရင်တော့ကလည်းဆွေးနွေးခဲ့ဘူးလေခေါင်းဆောင်မှုပိုင်းမှာခေါင်းဆောင်မှုပိုင်းကပြတ်သားဖို့လူအဲ့ခေါင်းဆောင်မှုလို့ပြောလာလို့ရှင်ခုနပညာရေးတွေကလာပြီဟဲ့လားကျွန်တော်တို့ထိုင်းနိုင်ငံမှာဆိုလို့ရှင်ဒီလွှတ်တော်အမတ်လောက်တဲ့လူတွေဝင်ကြီးလောက်တဲ့လူတွေကညာချောင်းပြန်တက်ဟဲ့လားကျောင်းတွေပြန်တက်ရတယ်သူတို့အတွက်ကျောင်းဖွင့်ပေးထားရတယ်ရန်ကန်တို့ဘာလို့မှဖွင့်ပေးထားရတယ်ဟဲ့လားဒီ constitution မှာတဲ့ဟိုဟာဒီလွှတ်တော်အမတ်လောက်တဲ့လူတွေကဘွဲ့ရကျောင်းသားဖြစ်ရမယ်ဟဲ့လားဆိုတော့ဒီပညာရေးကိုဦးစားပေးတယ်ဆိုတော့ခုနပညာရေးလို့ပြောလာတယ်ဆိုတော့ပညာရေးမှာခုနပြောတဲ့ communication 101အစားစတင်လာပြီဘလို့လူလူနဲ့ဆက်ဆံရမယ်ဘလို့လုပ်ငန်းခွင်မှာဆက်ဆံရမယ်ဟဲ့လားဒီဟဲ့လား public speaking တွေသင်လာရတယ်ဒီလိုမျိုးဟိုဒီစာသင်ခန်းထဲမှာသင်လာမှလက်တွေ့ခန်းမှာ real world ပေါ့တကယ်လက်တွေ့ခန်းကိုသွားလို့ရအခုကလေးက16နှစ်လောက်ကလေးကကျွန်တော်တို့ကမသင်လာခဲ့ရဘူးအခုဦးအောင်ကြိုက်ဦးအောင်မြင့်ဆိုလို့ရှိရင်16နှစ်တည်းကခရစ်စတာဖြစ်သွားတယ်ခရစ်စတာအဲ့ဘွားတွေကဖြစ်သွားတဲ့အခါကျတော့ဒီပင်ဟိုဒါပေါ့ဆက်ဆံရေးတွေ
ဥစ္စာတွေမတင်လာခဲ့ရလူတို့ဘယ်လိုချင်းကောင်းလဲဆိုတော့ခုနကပြောလို့ပေါ့ကိုသီဟာပြောလို့အာဒီလိုမျိုးနောင်မှာဒါဘယ်လိုပြင်ဆင်ရမလဲဆိုတော့ခုနအဓိကပညာရေးပဲပညာရေးမှာဒါမျိုးတွေကဒီမှာဆိုလို့ရှိရင်ကျွန်တော်တို့အလိုက်လိုက်ကိုယ်စီရှိတယ်မယူမနေရဟိုဟလာတချို့ဘာသာရက်တွေလည်းရှိတယ်ရှိတဲ့အခါကျတော့ဘာဖြစ်လဲဆိုတဲ့အခါကျတော့ဒီဟိုဒီ philosophy တို့ဟလာ acted တို့ communication တို့ဆိုတာအကောင်လုံးယူယူရတယ်ဟလာအဲ့ဥစ္စာတွေကဘာလဲဆိုတော့အဓိကအခြေခံခုနပြောပညာရေးပြင်ပြောင်းလဲမှုဆိုတာလေအဲ့ဒါပြန်လာမှာဆိုတော့ဒီဥစ္စာတွေဒီရင်ကျေးမှုတစ်ခုလုံးကတော့ခုနပြောလို့ခောက်ယူကကျိုးနေဒီခောက်ယူကျိုးနေတဲ့ရင်ကျေးမှုဟိုခုနပြောလို့အမြင်သက်တွေနဲ့ဘယ်လိုပြောင်းမလဲပြောင်းမလဲဆိုရဲစဉ်းစားမလားဒါမှမဟုတ်အခုလက်ရှိဦးသိန်းစိတ်အစိုးရလို့ဟာဟိုခေါ်ဟိုဥစ္စာပေါ့ခရရန်ပြောရအောင်ပြည်တသာအစိုးရဖြစ်နေဟိုဟိုဝင်းကြီးကပြောလိုက်သူကလိုက်ဖာလိုက်ဒီလင်ကြီးကပြောလိုက်လိုက်ဖာလိုက်ဟာဟိုဖိုင်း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 နဲ့သူကသူပြည်တသာအစိုးရဖြစ်လာဟုတ်တယ်ဆိုတော့ဒါကျွန်တော်တို့သင်္ကန်းစာယူရမယ်ဒီပြည်တသာအစိုးရပုံစံမျိုးနဲ့ဆက်သွားမလားဟုတ်လားဟုတ်ကဲ့ဒါမှမဟုတ်ကျွန်တော်တို့ဒီအပေါ်မှာသင်္ကန်းစာယူပြီးတော့ဟုတ်လားခေါင်းအရေးချင်းပြေးသွားတဲ့ခေါင်းဆောင်တွေကိုလူမှန်နေရာမှာထားဖို့လိုလာတယ်ဟုတ်တယ်ဆိုတဲ့ဥစ္စာကိုကျွန်တော်သင်္ကန်းစာယူသင်တယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြောမယ်ဆရာပြောဆရာပြောဆရာဟုတ်ကဲ့မြင်းတဲ့အချက်ကလေးကိုကျွန်တော်ပြောချင်တယ်အဲ့ဒါဘာလဲဆိုရင်ဥပမာဆိုကြပါစို့ဗျာသူတို့ကိုယ်တိုင်ကပြင်ရမယ်ဆိုတဲ့သဘောထားရှိနေပြီလားအဲ့ဒါအရေးကြီးတယ်ဘယ်သူတွေလဲဆိုလို့ရှိရင်ဒီနေ့ရန်နေရာမှာပါဝင်နေကြတဲ့စစ်ဘုံချုပ်တီကိုတိုင်ကပြင်ဖို့လိုပြီးဆိုတော့ဟာလာတပေါ်တာ attitude ရဖို့လိုတယ်ရှိဖို့လိုတယ်နော်အဲ့ဒါမရှိဘဲနဲ့တော့မရဘူးဆရာအဲ့ဒါခံယူရမှာဖြစ်တယ်ငါတို့ကပြင်ရမယ်ဖြစ်မယ်ဒါမင်းကောင်းပြီပြင်ရမယ်ဆိုရှင်တကယ်ပြင်ခြင်းနဲ့တကယ်ပြင်ခြင်းနဲ့စိတ်ရှိတယ်ဆိုရင်တကယ်တမ်းပြင်ခြင်းနဲ့စိတ်ဆိုလို့ရှင်ကျွန်တော်နှစ်ချက်ပဲပြောခြင်းတယ်တတ်မတော်သားလင်းအမိအဖဆိုတာကနေပြီးသူသီးသားလင်းအမိအဖဖြစ်တယ်ဆိုတာကိုပြောင်းလိုက်ပါမိဘတွေကိုဆရာရဲ့ဟုတ်လားပြည်သူတွေနဲ့တွေ့တဲ့အခါမှာကျွန်တော်တို့မိဘနေနဲ့တွေ့တဲ့အခါမှာအဖေအမေအရင်းနဲ့တွေ့ပြီဆိုရင်ဆဲပါမလားလို့မျိုးပဆိုးလှံပြပါမလို့ပြောပါမလားဒါတစ်ချက်တော့ဆရာဒါဒါလိုက်ပဲကျွန်တော်ပြောကြဆိုနံပါတ်2ချက်ဒီ2008စစ်ကြုံဖွဲ့စည်းပုံမှာပါပါတယ်တက်မတော်ကအမျိုးသားနိုင်ငံကြီးတစ်ခုလုံးကိုဥဆောင်ရမယ်ဆိုတဲ့ဟာပါထားတယ်အဲ့ဒါပြင်ပြဒါတွေဗျအဲ့ဒါတွေပြင်မြအဲ့ဒါတွေပြင်မှရမယ်ဗျဟုတ်လားဆိုတော့တက်ကဟုတ်လားဒီတက်မတော်ကလည်းလူတက်တဲ့တက်မတော်ကြီးဖြစ်နေပြီမရင်းတက်ဖြစ်နေပြီတော့သခိုးဓမြတွေဖြစ်တဲ့လွှမ်းမိုးထားတဲ့သခိုးဓမြတက်ကြီးဖြစ်နေပြီဒါကိုဘယ်လိုပြောမလဲအဲ့ဒါအရေးကြီးတာဗျအဲ့ဒါဟုတ်လားခုနကကိုမြတ်ဆိုးလို့ပြောတာဟာကျွန်တော်စန့်ကျင်ခြင်းမဟုတ်တော့အင်မတန်ကောင်းပါတယ်ဆရာတို့ပြောတာဒါတဖြည်းဖြည်း evolution အဆင့်ပေါ့ဗျ revolution အဆင့်ကတော့တမကုန်ချင်းပြောမှာတာအဲ့သဘောတရားတွေငါတို့ပြောမှာဖြစ်မယ်ဆိုတဲ့ဆန္ဒသဘောထားကိုခံယူပြီးတော့ပြည်သူသားလင်းအမိပြည်သူသားလင်းအဖဖြစ်တယ်ဆိုတာကိုလုပ်ပါပြည်သူလွတ်တော်ကိုယ်စားလှယ်တွေနဲ့ constitution ပြန်ဆွဲပါပြောင်းသွားပြီပြောင်းသွားလိမ့်မယ်အဲ့ဒါဆိုလို့ရှိရင်ဟာလာအမျိုးသားနိုင်ငံရေးကိုဥဆောင်မှာတက်မဟုတ်တော့ဘူးဗျပြည်သူသားဖြစ်တယ်ဗျပြည်သူကိုယ်စားလှယ်တွေဖြစ်တယ်ဗျအဲ့ဒါပဲကျွန်တော်ပြောနေတာအဲ့ဒါဆိုရင်ခုနဟာတွေယုံရင်ကြမ်းတမ်းစွာတို့ဟာလာဟိုကမြောက်ကချောက်ပြောတာတို့တော့လူပေါက်ပန်းစီပြောတာတို့ဆိုတဲ့ဟာတွေကျွန်တော်တော့ထင်ပါတယ်တော်တော်ကိုပြင်ယူလို့လွယ်သွားလိမ့်မယ်လို့ထင်တယ်ဆရာရဲ့အဲ့ကျွန်တော်တို့အဲ့လိုပြောခြင်းမှာကြည့်တာပေါ့ဆရာရေဟိုစစ်တပ်မှာဆိုတော့ဟိုတော့ဟိုဟိုတင်မောင်ထွေးပြောခဲ့တယ်လို့ပေါ့ဟုတ်ကဲ့အဲလွတ်လပ်ရေးတိုက်ပွဲဝင်တဲ့ဘုံကတော့ရတဲ့နေရာအကူကြီးရပြီးတော့အကူကြီးသွားရတယ်ဂျပန်ရှိရဗန်ပါရဲ့ပါရဲ့လက်သံပြောင်းနေဟာလာဆာမူရိုက်ကားရည်ကြည့်ရပါတယ်တော်တော်တော့ဟိုအဲ့ဒီဇယိုက်တွေဟိုမှာတော့လွတ်လပ်လွတ်မြောက်ရေးတိုက်ပွဲအတွက်လွတ်လပ်ရေးတိုက်ပွဲတွေဝင်ခဲ့ရင်းနဲ့သူတို့တင်ခဲ့ရတဲ့ခါကျတော့အဲကျွန်တော်အနေနဲ့ကတော့အပြစ်မဆိုလိုပါဘူးတို့ကျွန်တော်လေးစားပါလေဒါပေမဲ့အဲ့ဒီကတည်လာတဲ့ယဉ်ကျေးမှုရဲ့အမွေဆိုးကကျွန်တော်ဒီနေ့ဒီစတက်မှာခံနေရတယ်เนาะဟုတ်တယ်ဒီနောက်တစ်ချက်ကတို့ဒီဘာတို့တွေ့ရလဲဆိုတော့အခုသူဒီလိုပြောတဲ့ဥစ္စာတို့တော့မှဟဟလာဒါခွတ်လို့ဘာလဲဒီခွတ်လို့ပါတယ်ဟဟလာဒါမားပါဘူးဆိုတော့ဟဟလာဒီဥအောင်ကြီးတို့ဘုကျုပ်အောင်ကြီးဟဟလာပညာရေးဝန်ကြီးအခုပြီးလုပ်နေတယ်နောက်အောင်မင်းတို့စစ်စစ်ရေးလုပ်နေတဲ့လူတွေကသူတို့ကိုယ်တိုင်ကအကာအွယ်ပေးနေတာလိုက်ဖာပေးနေဟုတ်တယ်လိုက်ဖာပေးဆိုတော့ခုခုနကျွန်တော်ဒီဆရာပြောသလိုပေါ့နော်ဒီ mindset change ပေါ့ mindset ပါအဲ့တော့အခုလက်ရှိလောက်နေတဲ့လူတွေဒီဥသိစိတ်အစိုးရထဲမှာရှိတဲ့လူတွေကရဲ့ mindset ကတော့မချိန်သေးဘူးချိန်သေးတယ်ဘာဖြစ်လို့လဲဆိုတော့ तू อ่ะအမှားမှန်သိတာကိုတော့မှ तू อ่ะမှားပါတယ်ဆိုတာဝန်ခံမှုတော့ဝန်ခံမှုတော့ဟိုကမဖြစ်သေးဘူးဒီနေ့ဒီလွတ်တော့မစူးစားဆုံးမလက်ခံဟုတ်တယ်လားကျွန်တော်ကဒီဆက်ဆက်စစ်တပ်စစ်အပေါ်အမွေဆိုးစစ်ရင်ကျေးမှုဟုတ်ကဲ့ခေါင်းဆောင်ကြီးကောင်းလိုက်တာအဲ့ဒီရဲ့ဇယိုက်ဆိုးတွေကပေးရမယ်အပြင်ကျွန်တော်နောက်ထပ်ဘာကိုစိတ်ပူလဲဆိုတော့အစစ်တပ်ဘက်ကမှမဟုတ်ဘူးအရက်ဘက်ကပဲဖြစ်ဖြစ်နိုင်ငံရေးပါတီကဖြစ်ဖြစ်နောက်တက်လာမယ်နိုင်ငံရေးပါတီဝင်တွေအရက်တစ်ဖက်ကပဲဖြစ်ဖြစ်
ไอ้ดูริมาแล้วเสยซูริရှိတယ်ရှိလိုက်တယ်ရှိပါတယ်ရှိပါတယ်ဒီစနေတဲ့မှာနေခဲ့တော့ကျွန်တော်တို့ဒီနေ့ဒီမျိုးမှာပဲဖြစ်ဖြစ်နိုင်ငံတကာရောက်နေတဲ့နေရာမှာပဲဖြစ်ဖြစ် NL Party ကလူတွေเนาะအားလုံးသိကြုံပြောတာပေါ့ဗောနော်အချို့လူတွေကအနိုင်ရပါတီဆိုပြီးတော့ကြာနေတော်လည်းလုပ်ခဲ့တဲ့အင်အားစုတွေဆိုလူလို့မထင်ဘူးမတူမတန်ဘူးလို့ဆက်ဆံတယ်ဟုတ်ကဲ့เนาะဟိုအနိုင်ရပါတီအဆင့်ပဲရှိတယ်60 election ကအနာရပါတီအဆင့်မရှိသေးဘူးဟုတ်တယ်ဟုတ်တယ်ဒါပေမဲ့စကားပြောတဲ့ခါကြရင်ကျွန်တော်တို့လိုလိုဟာတက္ကသိုလ်ကျောင်းသားဘဝတွေက18နှစ်သားဘဝတွေကနေပြီးတော့လောက်အဆင့်ပဲလုပ်ခဲ့တယ်တာမန်ရဲဘော်ပါပဲတာမန်ရဲဘော်ပဲလုပ်ခဲ့တဲ့လူတွေတော့မတူမတန်ဘူးသူတို့ကထင်တာဆရာเนาะသူတို့ပြောလိုက်ရင်လည်းအပေါ်စီရနဲ့ရရင်ပြပြပြောတာကြီးပဲကျွန်တော်ခံရတယ်ဟုတ်ပါဘူးเนาะအဲ့တော့ဆိုတော့ဒါဥပမာတစ်ခုပေါ့เนาะဒါလူတိုင်းတော့မဟုတ်ဘူးကျွန်တော်တို့တွေ့ကြုံမှုတွေရှိပါတယ်เนาะဘာဆိုတော့တချို့လဲအော်ရော်ရော်သဲရော်ရော်နဲ့ NL ပါဆိုပြီးတော့ပြောနာမည်ခံပြီးတော့တကယ်တော့ NL အစ်စ်နဲ့မဟုတ်ဘဲနဲ့အော်ရော်ရော်သဲရော်နဲ့လူကြားထဲမှာလူတွင်းချက်လှုပ်ပြီးတော့ရိုင်းနေတဲ့ဂျေဆုရှင်နေတဲ့ကျွန်တော်တို့တွေ့ပါတယ်ရှိပါတယ်ဆိုတဲ့ဘောကခေါင်းကျိုးနေတဲ့စိတ်ရင်ကျင်းမှုငွေစိုးတွေမကောက်ဘူးဟုတ်ကဲ့နောက်တက်လာမဲ့ရက်ဖက်ကဟောနိုင်ငံရေးသမားတွေမှာရောအဲ့လိုမရိုင်းပြောက်ဘူးဒါလည်းရိုင်းပြောက်ဟုတ်နော်အဲ့ဒါအဲ့ဒါတွေကိုကျွန်တော်ကစနစ်တစ်ခုနဲ့ပြင်ပါပဲရမယ်နော်ဟုတ်ဆိုတော့ကိုတမောင်ထွေးကယူဆတယ်နားထောင်အောင်သူတော်များများလည်းပြောပြီးနေပြီလေဆိုတော့ကျွန်တော်ကလည်းဒီသဘောထားပါပဲဒါပေမဲ့တေချာတာကတော့ခုနဟိုပြည်တော်စုဝန်ကြီးဘယ်သူလဲအုံးမြင့်ဟုတ်ပြီပြည်တော်စုဝန်ကြီးအုံးမြင့်နေမဟုတ်ဘူးအဲ့သိမ့်စိန်ကိုထိုက်ကောနိုင်ငံတော်မှာဟာလာမီဒီယာတွေနဲ့တွေ့တဲ့အခါမှာဦးနှင်းခွန်းနှင်းပြောတာပဲဟုတ်တယ်ဆိုတော့သူတို့ကဘယ်လိုလဲဆိုတော့ဦးနှင်းတင်အောင်ထောက်ပြပြီဟုတ်တယ်ဒီမိုကရေစီရင်ကျေးမှုမှာသူတို့ကမပြောင်းခြင်းပဲ ਨੇ တကယ်မပြောင်းခြင်းကိုစမ်းနာရင်းကမပြောင်းခြင်းပဲ ਨੇ ကို့အကျိုးစီးပွားအတိုင်းဝိုင်းအကျိုးစီးပွားတဲ့သူကပြောင်းဟန်ဆောင်တာပြောင်းဟန်ဆောင်တယ်ပြောင်းဟန်ဆောင်တဲ့ဒီရက်ဝတ်တွေเนาะရက်ဝတ်လဲပြီးတော့ပြောင်းဟန်ဆောင်တဲ့လူတွေဖြစ်ရတဲ့ကြောင့်သူတို့ကဘလို့ဟန်ဆောင်ဆောင်ပြလူကဟန်ဆောင်လို့ရတယ်တော်တော့မဟုတ်ဘူးဟုတ်တယ်မလားလူဆိုတာကိုတယောက်တည်းရှိတာဒါပေမဲ့ကိုကိုကြည့်နေတဲ့ရှူတောက်မောင်းဆောင်ကကြည့်နေတဲ့လူကတယောက်ကဒစတွေ့သွားမယ်နောက်တယောက်ကဒစတွေ့သွားမယ်နောက်တယောက်ကဒစတွေ့သွားမယ်ကိုရဲ့တယောက်တကံကအမှန်တိုင်းပေါ်တာပဲ mindset ပါပဲခဏခဏဆိုပြောဆိုတော့ဘလို့မလိန်လို့မရဘူးဒါကိုသူတို့မသိဘူးဗျသူတို့ကဒီမိုကရေစီခင်းချင်းမှာသူတို့ကရက်ဝတ်လဲပြီးတော့သူတို့ဝင်ပြီးတော့ဒီလိုလူတွေနဲ့ဟာလာရင်ပေါင်တန်းပြီးလှုပ်လိုက်ရင်ငါတို့တော့ဖြစ်ပါတယ်ငါတို့ကစစ်စစ်နဲ့သူတို့ပြောတော့နိုင်ငံတော်အာဏာပေါ့ဗျာနိုင်ငံတော်အာဏာဆိုအစိုးရအာဏာဗျာဒီဟိုကလက်နဲ့ကင်ပြီးတော့လူတို့ခေါင်းတက်တက်ထောက်ပြီးတော့ထောက်ပြီးတော့တက်ထောက်အာဏာကြီးပေါ့တက်ထောက်အာဏာရတယ်ဟာအဲ့နိုင်ငံတော်အာဏာကြီးရယူလာတဲ့လူတွေဗျာဒါတော့အေးစစ်စစ်ပဲငါတို့ဘယ်လိုပြောမလဲဆရာရဲ့အခုဆိုတော့သူတို့ကြတာသူတို့အဲ့ဒါကိုသူတို့လုံနိုင်တယ်လို့ထင်တာတကယ်တမ်းကျတော့သူတို့မလုံနိုင်ဘူးဘယ်လိုပြောနေလဲဦးနှင်းခွန်းနှင်းဖြစ်လိမ့်ပြီနော်ဆိုတော့အကောင်းဆုံးကတော့အရင်တုန်းကနော်လူကြီးပိုင်းတွေမှာစစ်တပ်ကစစ်တပ်တဲ့ဦးဆောင်တဲ့ခံယူချက်ကပါလဲဆိုရင်တက်ကတက်နေရမှာပဲနေကာကွယ်လုပ်ငန်းတိုင်းပြည်ကာကွယ်လုပ်ငန်းနဲ့လူမှုအတွက်ဟာလာနိုင်ငံတော်တည်ဆောက်ရေးလုပ်ငန်းတွေမှာလူမှုကိုတက်အားတွေအကျိုးပြုမယ်ဆိုတော့အဲ့ဒီစိတ်ဓာတ်မျိုးနဲ့အမှန်တကယ်ကိုယ့်ရဲ့မူရင်းတာဝန်အမှန်ကိုပြန်ယူလိုက်ဒါတွေမဖြစ်တော့ဟုတ်ပါဘူးသူပြောတဲ့ဥစ္စာကတော့ခုနပြောလို့ပေါ့တက်မလို့ပေါ့စစ်တပ်က institution တစ်ခုအနေနဲ့ရက်တည်ဖို့လိုတယ်ဟုတ်တယ်အခုကစစ်တပ်က institution အဆင့်နဲ့ကျော်နေတယ်ဟာဆက်တော်မှလည်းသူ25ရခိုင်တော့အမျိုးသားနိုင်ငံအမျိုးသားနိုင်ငံလည်းသူကအမျိုးသားနိုင်ငံလည်းအဆုံးချက်လေဆိုတော့ကိုကျွန်တော်တို့ခုနပြောတာကဘလောက်ကျွန်တော်တို့အခုအကြံတွေပေးကြရပေါ့နော်ဒါကိုတရားဆိုလို့ရှိရင်ဒါထောက်ပြတဲ့ consulting ဒါတွေအဲ့ဒါ management လုပ်တဲ့အဲ့ဒါဟိုဒီဦးမြောင်ဆိုလည်းပြောတာပဲဟလာသူအဲ့ဒါဒီပြည်သူဒီတာအမေပြည်သူဒီတာအဖအဲ့ဒါပြဿနာဘာဖြစ်နေလဲဆိုတော့ဒီလူတွေနွားပလာတာကြွေးတယ်လို့ပြောလဲဆိုတော့ဘလောက်ကြီးပဲပြောနော်ဘလန်တာကြွေးလို့ပြောဘလန်တာဆက်ပြောလို့ဘာဟာကဘယ်ကောင်းလဲသားဗျာဟုတ်ကဲ့အဲ့ဘလန်တာဆက်ပြောပြပါဦးဘလို့ပြနေဆိုတော့သူတို့ပြောလဲဘာမှမထူဘူးဒါပေမဲ့ကျွန်တော်တို့အခုပြောနေတာကခဏပြောလို့ပေါ့နော်သူတို့ပြောတယ်ဆိုပေမဲ့ကျွန်တော်တို့ကဒါကျွန်တော်တို့လည်းအခုအပိုင်းမီဒီယာပေါ့ကျွန်တော်တို့လည်းလူလူကို educate လုပ်တာပေါ့အဲ့တော့ဘယ်ပါတီပဲဆိုအစိုးရဒီဟိုသားအာဏာရပါတီပဲဖြစ်ဖြစ်အတိုက်ခံပါတီပဲဖြစ်ဖြစ်ဟုတ်လားအဲဘလို့ပဲဒီလိုမျိုးပါတီတွေကရွေးချယ်တယ်ခေါင်းဆောင်တွေရွေးချယ်တဲ့နေရာမှာအရေးချင်းရှိပြီးတော့အရေးသွေးရှိတဲ့လူတွေကိုရွေးချယ်ပေးဖို့လိုတယ်အဲ့လိုမှမဟုတ်ဘဲနဲ့ခုနကပြောလို့ဟာလာဒီအရေးချင်းမရှိတဲ့လူတွေဖြစ်လာလို့ရှင်တော့ဒီလိုပဲဒီခုနကပြောတဲ့ပြည်သူအစိုးရလို့ဖြစ်ဟိုလူကိုလိုက်ဖာလိုက်ဒီလူကိုလိုက်ဖာလိုက်ဒီလူကိုလိုက်ဖာလိုက်နေဖြစ်နေဆိုတော့လူမှုသိရမှာကတော့လူမှုကိုအ
အကြံပေးချင်တာကတော့ now လူလူဒီပါတီကောင်းဆောင်လူလူကောင်းဆောင်တွေတင်လာတဲ့အခါကျလို့ရှိရင်ဟုတ်ကဲ့အရေးချင်းရှိပြီးအရေးသွေးရှိတဲ့လူတွေတက်ပါအခုကျွန်တော်တို့ထိုင်းနိုင်ငံကိုကြည့်မလေးရှားနိုင်ငံကိုကြည့်ထိုင်းနိုင်ငံမလေးရှားနိုင်ငံမှာပါလီမန်အမတ်တွေလွှတ်တော်အမတ်တွေလုပ်တဲ့လူတွေတော်တော်များများရဲ့ 80% က corporate တွေ့ကြုံရှိတယ်corporate ဆိုတာကခုနကပြောတဲ့ဒီ company တွေပေါ့လူကဒီ professionalism ကသူတို့ကစမ်းလာလူကြားမှာလေတယ်နောက်ပြီးတော့လုပ်ငန်းခွင်မှာတကယ်လက်တွေ့လှုပ်လာပြီးတော့တွေ့ကြုံရှိတဲ့လူတွေလာအဲ့တော့ကျွန်တော်ဆိုလိုချင်တဲ့အဥ္စာကကျွန်တော်တို့အနေထားတော့အဲ့အခြေအနေထိတော့မရောက်သေးဘူးပေါ့ဗျာဒါပေမဲ့လူတို့ကိုကျွန်တော်အကြံပေးချင်တာကနောင်များရွေးချယ်မယ်ဆိုလို့ရှိရင်ဟုတ်တယ်မှတ်တယ်အရေးချင်းရှိပြီးတော့အရေးသွေးရှိတဲ့လူတွေကိုပဲရွေးချယ်ပေးပါလူတို့သာလင်ပြောင်းလဲနိုင်တယ်ခုနဒီဒီအစိုးရကတော့ကျွန်တော်ခုနပြောသလိုပဲနွားပလာတာကျိုးလို့သူတို့ခင်ဗျားနားမထောင်ဘူးလိုက်ဖာပေးနေတာပဲလိုက်ဖာဟုတ်လားဖိုင်းဖိုင်းနဲ့ဦးတိတ်ဆိတ်ဆိုတာဟိုဟိုသားပေါ့ခရမ်းရမ်းပြောတာဖာသမအစိုးရဖြစ်နေတယ်ပြည်စားပြည်စားလောက်ဟုတ်တယ်ဆရာကျွန်တော်တော့တခုပြောပြတာတစ်ချက်ကလေးပဲပြောခြင်းနဲ့အခုကိုမြတ်စိုးပြောတဲ့ဟာပေါ့ဗျာလူလူအခေယာပေါ့နော်အဲ့ခဏမှာအခုဆရာဒီကျွန်တော်တို့ပြန်ပြီးတော့ကြည့်တဲ့ခါကျတော့ဒီဟုတ်လားအုံမြင့်လုံသွားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးစန့်ကျင်တဲ့နော်လူလူကမ်ပိန်းတွေပေါ်လာပြီနော်ဆရာဆိုတော့ဒါကအင်မတန်ကောင်းတဲ့နော်သဘောတရားဖြစ်တယ်ကောင်းတဲ့လောက်ရဖြစ်ပါဒါလူလူကလက်မခံလက်မခံပါနဲ့အငြင်းနေဆိုရင်လက်ခံနေမှာပဲဟုတ်လားအဲလက်ခံနေဆိုရင်ဆက်လုကြမှာပဲဖြစ်တယ်အခုကတော့ဆိုတော့လူလူကတိုက်ပွဲပုံသဏ္ဍာန်နဲ့ကိုဒါကိုရှုံချတယ်ဒါကိုဟုတ်လားဝန်ခံဖို့အတွက်ပြောလာပြပြီဒါအင်မတန်ကောင်းပါလို့ဆိုတော့ခဏမဟုတ်ထုတ်ထုတ်ပေးရပါဟုတ်ကဲ့ထုတ်ကိုပြအောင်ယူအောင်လာမယ့်ရွေးကောက်ပွဲမှာကျန်းဖွဲ့ပါတီကဒါအလားလာတွေပေါ့ဗျာကျွန်တော်စကားဝိုင်းကဒါကျွန်တော်တို့ဥုံမြင့်ရဲ့ပြဿနာကိုအခြေခံတည်ပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ဟာဘယ်လိုဖြစ်ပြန်ပြောင်းလဲတင်နေဒီလူမှုဆက်ဆံရေးနယ်ပယ်တွေမှာเนาะဒီဒီမိုကရေစီယဉ်ကျေးမှုเนาะစစ်တပ်ကလာတဲ့ယဉ်ကျေးမှုအရက်ဖက်ယဉ်ကျေးမှုတွေဟာကျွန်တော်နိုင်ငံမှာအများကြီးပြောင်းလဲဖို့လည်းလိုလာတယ်လို့တင်နန်းနေတယ်လို့ရယ်เนาะအရေးသွေးအရေးချင်းရှိတဲ့အရေးသွေးရှိတဲ့အရေးချင်းရှိတဲ့လူတွေကနေချင်းညချင်းဖြစ်လာမှာမဟုတ်တဲ့အတွက်အနာဂတ်တိုင်းပြည်အတွက်ဆိုရင်တော့စနစ်တွေကောင်းရမယ်အဲ့စနေတွေကောင်းမှုအတွက်လူတွေကိုပညာပေးရမယ်တင်နန်းတွေပေးရမယ်လို့ပြောရင်းနဲ့ဒီကုန်းချုပ်ပါတယ်ခင်ဗျာ